Hallo mengala baw. Hallo mengala baw. Dinni tenggun ni jono ye ma na pai light show le sa baw bi. Mina ma na sorry si ba de le ni nam twa de baw. Dinni ya raw jono lu kaba phla bulu bwe baw. Araw ပြတဲ့လက်ရှိချန်ပီယံပြည်တဲ့ ਨੇ တောင်အမေရိကအတောင်အမေရိကချန်ပီယံအာဂျင်တ ినా ရဲ့ပြိုင်ပွဲပေါ့အာဂျင်တ ినా ဘောလုံးသမားမက်ဆီရကမ္ဘာအကောင်းဆုံးရှိရှိခနာစုတွေဘောလုံးမှာအကောင်းဆုံးစုတွေအများကြီးရပူပါတယ်တို့တော်လည်းကမ္ဘာဖလားချန်ပီယံအဖြစ်နဲ့သူအတင်ကိုမရရယူအောင်မလုပ်ပေးနိုင်သေးပါဘူးဒါကြောင့်ဒါမက်ဆီရဲ့အတွက်အသူ ကဘာဗလာလုံးကမှာကျင်းလည်ခဲ့တာဆဲဇူနေပေါင်းဆဲဇူနေနှစ်ခုလောက်ရှိပြီဖြစ်တဲ့အတွဲသူသူတွေ့တာအကြီးမားဆုံးအောင်မြင်မှုတစ်ခုဖြစ်နိုင်တယ်ကဘာဗလာချန်ပီယံဖြစ်ဖို့ဒါသူရတာအကောင်းဆုံး ਨੇ နောက်ဆုံးအခွင့်အရေးပါပဲအဲ့တော့မက်ဆီနေနဲ့သူကိုရင်းကကဘာဗလာချန်ပီယံရှိသေးဆဲဇူမရဘူးလေပါဘူးအဲ့တော့သူရတာနောက်ဆုံးဒီကဘာဗလာကန်တဲ့ဒီဒီနှစ်ပွဲမှာသူ ကျွန်ပြံစူပလာဂိုသူနိုင်ငံအတွက်အော်သူအတွက်ကိုယူနိုင်းမယူနိုင်တိကျနေဒီကျွန်တော်တို့စောက်ကြည့်ရမှာပါတို့ပြင်လက်ရှိချန်ပီယံပြည်တိအသင်းနေနေစက်တိုင်းဒါချန်ပီယံပူဆွဲမဆွဲဆိုတာလည်းဒါညနေစောက်ကြည့်ရမှာပါဒါဒီညနေမှာ အမေကတ e ော de ့ကျွန်တော်တို့ဒါဒီတတိယနေရာလူပွဲဖြစ်ခရိုရှီးယားနဲ့မော်ရိုကိုကစားရကမှာခရိုရှီးယားအ팀ကတတိယနေရာခြေဒီစိစုရသွားပါတယ်မော်ရိုကိုကတော့သတုထားနေရပါမော်ရိုကိုအ팀အတွက်တော့ဒါအကြီးမားဆုံးအောင်မြင်မှုဖြစ်ပါတယ်ဒီမော်ရိုကိုအ팀အတွက်တော့ဒါသူနိုင်ငံသူအ팀အတွက်တော့ဒါအကြီးမားဆုံးအောင်မြင်မှုပါ အခုလိုမျိုးဒီမော်ရိုကိုရဲ့အောင်မြင်မှုကိုရေရှီဆက်လက်တည်တံ့ဖို့အတွက်နောက်နှစ်ဒီမှာလည်းအခုလိုပဲ semi final တက်ဖို့ quarter final တက်ဖို့ကမ္ဘာ့ဆင်တမီဘောလုံးအင်အားကြီးနိုင်ငံတကူဖြစ်ဖို့အတွက်တော့မော်ရိုကိုနိုင်ငံကအများကြီးကြိုးစားအားထုတ်လို့ပါတယ်။ဒါဒီနှစ်မှာတော့ဒါသူရယ်ကြိုးစားအားထုတ်မှုနဲ့အကောင်းဆုံးအချိန်ဖြစ်ခဲ့တာဖြစ်တဲ့အတွက်နောက်နှစ်ဒီမှာလည်းကမ္ဘာ့ဘောလုံးအင်အားကြီး နိုင်ငံအကူပြုဖို့အတွက်စူးစမ်းအပ်ပတ်တူဖို့အများကြီးလိုပါသေးတယ်။ကျွန်တော်အမြင်ထောက်ပြနေသလို UK အင်္ဂလန်ကကမ္ဘာဘောလုံးအင်အားကြီးပါ။ UK အမေရိကနဲ့တာ UK မှာပါတဲ့ဘောလုံးသမားတွေကကမ္ဘာအဆင့်တမီဘောလုံးသမားတွေအလုံးကြီးပါပါပါဗျ။တိုးတော်လေသူဒီ quarter final semi final အဆင့်ကနေပြီးတော့နောက်တစ်ဆင့်ကိုတက်မတက်ပါဘူး။ ကပ္ပလာမရတာ95နှစ်ရှိပြီပါဘီအဲ့တော့ဘော်လိုအင်အားကြီးနိုင်ငံတခုအနေနဲ့တင်းတင်းထားဖို့ဟာလုံးစရာဒီအများကြီးလိုပါသေးတယ်အဲ့တော့မော်ရိုကိုနိုင်ငံအနေနဲ့ကိုဒါတင်းရမတ်တို့တကအကောင်းဆုံးအောင်ပွဲတခုကိုစုခုရရှိသွားတော့ပါ같이ជူစီယာပါတို့ဆိုလဲဒီအကောင်းဆုံးအင်အားကြီးနိုင်ငံဖြေအာဖရိကချန်ပီယံဖြစ်ဖို့အေရီယံတစင်း ဘာပလာပွဲဒီမှာနေတိုင်းနေတိုင်းပါဝင်နိုင်ပြီးတော့နေတိုင်းနေတိုင်းစီစွဲပွဲအောင်ပြီးတော့အခုလို့ကမ္ဘာ့ဆင်ဂိုးတက်လာဖို့ဒါဒီအားလုံးမှာသူစားအထောက်အကွာဒီနေဆိုရင်ဒါအဆွေဒီနိုင်ငံတို့တော့အီတလီနိုင်ငံတို့တော့စီစွဲပွဲမအောင်ပါဘူးအဲ့တော့နိုင်ငံတိုင်းနိုင်ငံရဲ့ဘော်လွန်တင်းဟာရရှိတည်တဲ့ခံမြဲမှုဟာအများကြီးရုန်းကန်ရပါလိမ့်ဒီနေဆိုရင်ကမ္ဘာ့အဆင့်တန်းပြီးဘော်လွန်တင်းနေဥမာဥရောပချန်ပီယံ Italy နိုင်ငံတောင်ဒီနိုင်ငံကဘာဖလာချီစစ်ပွဲမဟုတ်ပါအောင်မှာအဲ့တော့အင်္ဂါဂျီနိုင်ငံ volunteer တဲ့တိုင်းဖြစ်ပေါ်တာအခြေအခြေရတီဘူလို ਆ ပါတယ်အာဖရိကမှာဆိုလဲသူတို့ရဲ့ပြည်ပတည်ဖြစ်တဲ့တူနီရှားတစ်ချောင်းနိုင်ငံဘဂါနာကင်ရောင်းဆီနီဂိုအဲ့ဒီနိုင်ငံမြန်မာနေသူတို့ကတောင်းရှောက်ရှင်ပြန်ရအောင်မှာပါနိုင်ဂျီးရီးယားအဲ့တော့ ဟာကြီးနိုင်ငံတခုနဲ့အစင်းတစ်ခုကိုယက်တိပိုးဆိုတာအဲ့ဒီနိုင်ငံမှာရှိတဲ့စနစ်ကကူဟာအပေးမရတာပါဒီစနစ်ကနေပြီးမှာဒီခြားစနစ်ဂျာဗီဇူပြတော်မူကနေရတာပါစေကူရင်အင်းမဲ့အနေနဲ့တပွဲတူမရပါဘူးဒီညမှာအလုံးသတိထားဖို့လိုတာဟာပါသားတရားနေမဆိုင်ပါဘူး အနယ်မိ2တောင်ပိုင်းမူနာမူကြီးဓာပေးတယ်ဆိုရင်ကဘာပေါ်မှာအဲ့ဒီမူနာမင်းကြီးတွေသူတောင်းပြေးလို့ကဘာနိုင်ငံနိုင်ငံဘော်လုံအင်္ဂါကြီးနိုင်ငံဖြစ်သွားပါဘူးအထူးကတော့တိုင်းပြည်မှာရှိတဲ့စနစ်နဲ့ဆိုင်တာပါဘူးဘယ်မူနာမင်းကြီးဘယ်ကိုကကိုကွယ်အဲ့ဒီနိုင်ငံမှာစနစ်မကောင်းရင်အယားအောက်ကြောက်နောက်ကြအနေရပါဘူး မွန်နမေဂျီကိုစူတောင်းနိုင်တာဖြစ်မယ်ဆိုရင်ကဘာပေါ်မှာစနစ်ဆိုတာမလို့တော့ပါဘူး။ကဘာပေါ်မှာအာနာရှင်နိုင်ငံစင်ရတဲ့နိုင်ငံဤပြင်လာစရာအကြောင်းရှိပါဘူး။အဲ့တော့ရယာယာကိုမွန်နမေဂျီိးကိစ္စကိုဦးစားပေးနေကြတယ်ကျွန်တော်တို့တွားချင်းတဲ့လူဖွဲ့စည်းမှာကျွန်တော်တို့တွားချင်းတဲ့လူဖွဲ့စည်းရဲ့စနစ်ကိုကျွန်တော်တို့ပြင်ဆိုင်မှု အမေရဒီကကေရှိမာဝ။အရာရာကိုဘုန်းနမင်ဂျူအာကိုချင်းဟာအာရာရှီမြားရဲ့အကျိအာရာချင်းမြားရဲ့လှဲ့ကွယ်အာရာရှီမြားရဲ့မဲဆွေမှုအာရာရှီမြားရဲ့ထောင်ချောက်တွေမှာကျွန်တော်တို့ပြည်သူတွေကပိတ်မိနေကြဥမာပါ။လူပက်စီမာဒီနေ့ပြုပြင်ပြောင်းလဲမှုများအလုံးဟာ ပြည်သူများရဲ့လူအကျယ်ပြည်သူအပံကိုနားထောင်တော့စနစ်ဖြစ်အောင်ဖန်တီးယူခဲ့ရတာပါပြည်သူအပံကိုနားထောင်တဲ့နေရမှာပြည်သူများအားလုံးရရှိမဲ့တန်းတူအခွင့်အရေးမွေးရပါအခွင့်အရေးတွေကိုတောင်းဆိုတာပါဒီလိုမွေးရပါအခွင့်အရေးတွေဟာဘယ်သူကမှဖန်တီးပေးเสียရမလို့လူတိုင်းလူတိုင်းမှာရရှိမဲ့အခွင့်အရေးပါ အာရီကိုမုန်းနေမင်းကြီးကပန္ဒီပေးမှအဲ့အရာကိုတိုက်ပြမှရှိတဲ့အာနာရှင်တွေကပန္ဒီပေးမှရမှာမဟုတ်ပါဘူး။အဲ့လိုအံဒရဲ့ကြီးတွေအတွေ့အော်တခုပါ။ကျွန်တော်သွားနေတယ်စနေဟာတိုက်ကူကျွန်တော်ပြောနေတယ်ငယ်ငယ်တငယ်ငယ်အုတ်ချုပ်တွေဥပဒေသားများအဲ့ဒီဥပဒေသားများဟာ အဲဒီလူပ ेस ီမှာရှိတဲ့နိုင်ငံသူနိုင်ငံသားများအားလုံးဟာသူတို့ရဲ့အကျိုးစီးပွားအတွက်သဟာစာတာဖြစ်အောင်သဟာစာတာဖြစ်အောင်ပန်ဒီတာတွေဥပဒေသားများဖြစ်တယ်ဥပမာ UK နိုင်ငံမှာအခုဆိုရင် UK နိုင်ငံမှာဆနာပြပွဲတွေအများအများဖြစ်နေပြီအခုကျွန်တော်တူနာပြုဆရာမတွေကို เสียอาชิอมาริโกมีตาวอนานิโกปัสกาวอนานิโยอเทยปูซายวอนานิโกอခုဆိုရင်เนဇက်မှာရှိတယ် border guard folks လို့ခေါ်တဲ့เนဇက်ဆောက်အရာရှိများဖြစ်တယ် immigration ရဲရအမေဂေးရှင်းအရာရှိတွေရောတိုင်းငယ်လုံးศาสนาပြဝေးရိစာနေပြီအခုလိုคริสต์มาสยาติมาစာနေပြီအဲ့တော့သူတို့ရဲ့အထက်အပါလी တူတက်လာတယ်ကိုစီနှုံးနဲ့အတူလာစာရီတို့ပေးဖို့သူတို့စာဝန်နေကြတယ်လို့အဲ့ဒါဘုသူကဆုံးဖြတ်တယ်နိုင်ငံရင်းသမားတွေဆုံးဖြတ်တယ်အဲ့ဒီနိုင်ငံရင်းသမားတွေကဘုသူကခန့်ထားရတယ်ပြည်သူကခန့်ထားတယ်အဲ့တော့ပြည်သူကခန့်တာပြီးအဲ့ဒီနိုင်ငံရင်းသမားတွေကဘာကြောင့်ပြည်သူ့စကားကိုနားမထောင်တာလဲတချို့ဟာတွေကနားမကြားကြအောင်ဆောင်နေကြတာတချို့ဟာတွေကအကြောင်းမျိုးပြနေတာ ဒါဆိုအဒီနေငယ်နိုင်ငံသားမိဂါကောဒီသူပြေးတာလာစားနေဝန်တန်းနေမလို့ဟုတ်ပါတယ်သူတို့လည်းလာစားရတာပါ။ဒါဆိုရင်သူတို့ရောလာစားမတူဘူးလား။သူတို့ကတူပါတယ်။အခုလက်ရှိနိုင်ငံအုပ်ချုပ်နေတဲ့နိုင်ငံရင်းသမားဖြစ်တဲ့တိုရီပါတီကလွန်ခဲ့တဲ့ဆယ်နှစ်တွေတည်းကအာဆအုပ်ချုပ်တွေကတိုက်ပြမှာစီပေါ်ကြီးချက်တယ်လို့ဆိုပြီးတော့ချိုးချံချွေတာရေးအော်စတရီကိုတော့တောင်းခဲ့တာပါ။ချိုးစာချွေတာရေးအိယာသူက ပြဒူဝန္ဒာနေဖြစ်တယ်ဆေးအဝန်တွေနတ်မတွေမြေထားဝန္ဒာနေရဲ့လာဇာတွေကိုမတူတော့ပဲဒီတိုင်းထိန်းတာပါတယ်ဖရစ်လုတ်တာပါတယ်ဘာသောဝန္ဒာနေလာဇာမတူပြေးပြနေဒါတိုက်ပြပါဝန္ဒာနေလာဇာကနေကုန် जा စိတ်ချိုးချံချွေတာမယ်ပေါ့ဒါဆိုရင်သူတို့လွတ်တော်မရိယာလွတ်တော်မရိယာကြာတော့ပြီးခဲ့တဲ့70နာ Minutes မှာနှစ်တိုင်းနှစ်တိုင်းလာဇာတူလာတာဒီ70နည်းအတွင်းမှာ မကူစန်းနဲ့ရှိတဲ့လာစာရဲ့28ရာငယ်ငုံတော့ဒိုးသွားပါတယ်။အတော်ကြာတော့လာစာတိုးယူပြီးပြည်သူတွေအတွက်ပြည်သူအသက်တွေကို၄နေတိုင်းကာကွယ်ပေးနေတယ်မရှိမဖြစ်ဒီဝန်တန်းတွေရလာစာကြတော့တိုက်ပြေးမှာဝေးကြီးအချက်တဲဖြစ်လို့ချိုးချံချွေတာမယ်ဆိုပြီးလာစာမတိုးတာဘူးလာစာကိုတိုးတာကိုထိ ंच ထုတ်တာပဲပင့်တင်တာဥပဒေနဲ့တော့ပြည်သူတွေကတော့အစ်တွေဥပဒေပြားထမ်းပြီးသူတို့ကြတော့လာစာတိုးယူယူ အဲ့တော့イン फेन् စဘယ်သူတို့ဘလုံးဘလုံးမကာကွယ်ကာကွယ်လို့မရဘူးကာကွယ်မနေဘူးဒါကြောင့်လူတွေကဝန်ထမ်းတွ ए, ေကသူတို့ကိုလစာတွေတိုးတောင်းမှုအတန်ထွက်တယ်သူတို့ဘလုံးမမပေးဘူးနောက်ဆုံးဈာန်နာပြဖို့တခုအားလိုရင်ဒီဝန်ထမ်းတွေရဲ့အတန်ကိုမကြားတဲ့လူတွေနားမကြားတဲ့လူတွေနားပင်းနေတဲ့လူတွေနားလီနေတဲ့လူတွေကိုတရားဝင် industry ရယ် size ဆိုပြီးတော့ သမမガーディアンに至せにないびろやっやってやっこうたまっびてよ員ဥပဒေအရနိုင်ငံမှာပြတ်ထနေတာတော့ဥပဒေအရဆန္ဒပြတာဆော်လိုဂျင်နာကအဒီဆန်နေ့ကိုကျွန်တော်တို့သွားနေတာပြည်သူအတန်ကိုပြည်သူခတ်ထားတဲ့အဲ့ဒီပြည်သူကိုယ်စားလှယ်တွေမနာပင်းနေကြပြီဆိုရင်အဲ့ဒီပြည်သူကိုယ်စားလှယ်တွေကို ပြည်သူတွေကလမ်းပေါ်ထွက်ပြီးဆန္ဒပြရတာဒီမိုကရေစီစနစ်ပါအလိုမမီမှာပါ။ရတနာစိုးရဒေါအောင်ဆန်းစုကြည်စိုးရလက်ထက်မှာလမ်းပေါ်ထွက်ပြီးဆန္ဒပြတဲ့ចောင်းသားတွေပြည်သူတွေကိုအဲ့ဒီတုန်းကအဲ့ဒီပါတီအားလူတွေကစိတ်ဆိုးကြပြူတယ်။ပြည်သူအတဲ့ကိုနားမကြားတဲ့ နောက်ပင်းနေတဲ့နိုင်ငံတမကူပြည်သူတွေကတရားဝင်ဆန္ဒပြခြင်းဒီဥပဒေရတရားဝင်ပါလေကျွန်တော်လာကိုခန့်တာတွေကိုရွေးထားတဲ့အစိုးရတခါတလေနားပင်းနေပါလေနားလေးနေပါလေအဲ့လိုမျိုးအခြေမျိုးမှာဆိုရင်နောက်ဆုံးအကောင်းဆုံးကြီးဟာဗျမ်းမဒါဆန္ဒပြတာမို့ တိုင်းပြည်မှာရှိတဲ့တီစေဦးတွေများရသေချာကြီးနိုင်ပြီးလမ်းပေါ်မှာဒူးရီဒူးရီထွက်អော်တာ थेट ဒီនាមမှာကျွန်တော်မြန်မာနိုင်ငံမှာប្រជុំហ្វារីណាស់ ਲੈ មូលលွေးနေတာសណ្ដាប់ပြរာဆိုတာလမ်းပေါ်မှာဒူးရီဒူးရီထွက်អော်တာ ਨੇ សណ្ដាប់ပြတယ်လို့ធានា។ဒူးရီဒူးရီထွက်អော်មកဒူးရီဒူးရီទិချင်းនេះចូលပြီးထွက်អော်មកសណ្ដាប់ပြနေလို့ធានា។អ hmann ကសណ្ដាប់ပြတယ်ဆိုတာกูရဲ့ service ကိုกูမលုတ်ချင်းភិអលុខិនក៏ថក់ខាត់បွားချင်းហើយសណ្ដាប់ပြរာ ဘာမဩစီအမလို့ဘလုံးမလာရလဲဆန္နာပြတာပဲဗသကမောင်းသမားကဗသကမောင်းတော့တယ်ဆန္နာပြတာပဲမြစ်ထားဝန်တန်းကမြစ်ထားကိုမောင်းတာလဲဆန္နာပြတာပဲဦးစေးုံမရှိတဲ့နတ်စမတွေကအင်းဒီမှာအလုံးမစင်းမင်းနဲ့စေးုံရှိမှမက်တရက်နေတယ်ဆန္နာပြ။အော်စရာမလိုဘူးတချင်းဖွင့်စီရလဲအ धिक ကတို့တွေတို့တို့ပေးနေတဲ့ဝန်ဆောင်မှုလုပ်ငန်းကိုမလုပ်ချင်အဖြစ်အခက်အခဲဖြစ်သွားမယ်။တို့ရဲ့တန်ဘိုးတို့ရဲ့တို့မရှိရင်မဖြစ်ဘူးဆိုတဲ့တန်ဘိုးနဲ့အဲ့ဒီတန်ဘိုးကို ဖို့ပြရတာဉီးကိုစမ်းရတယ်အဲ့ဒါ CDM ပဲ CDM ပဲ severe this over the movement ပဲအဲ့တော့မိမိရဲ့မိမိရဲ့ဝန်ဆောင်မှုကိုမပေးခြင်းဟာဒါမိမိမှာရှိတဲ့ leverage PR အနေနဲ့တန်ဖိုးတစ်ခုကိုပြရတာပဲအဲ့ဒီအချိန်မှာဒီတန်ဖိုးကိုအစားထိုးဖို့အတွက်မရှိဘူးဆိုရင်တော့သူတို့ပြရမှာပဲဒါဖြစ်လို့လေဘယ်သူမှမတရားမတောင်းဘူးတိုက်ပြမှာတက်နေတဲ့အကောင့်စင်းလုံးတည်းအတူ လူတွေကအလုပ်လုပ်ပြီးမစားစားဖို့နေရင်အဆင်မပြေဘူးအကျွေးတက်နေပြီးစားမလောက်ဘူးဆိုရင်လက်ပြီးလဲယူလည်းမရှိလူတွေကလမ်းပေါ်မှာအငတ်ခံရမလားဒါစီအလုံးအပြည့်မီးစရာကောင်းတော်မီခင်ပါ UK နိုင်ငံမှာသူနာပြုဆိုတာလစာရတယ်မတိုးတဲ့အတွက်ဒီကျန်းမာရေးဝန်ထမ်းတွေက UK နိုင်ငံမှာလူတွေမလောက်ချင်ဆုံးအလုပ်ဖြစ်နေတာဖြစ်တဲ့အတွက်ဝန်ထမ်းအခကြေးဖြစ်နေတယ်ဒါကြောင့်အဲ့ဒီဝန်ထမ်းအခကြေးကိုအစားထုတ်ဖို့ သူတွေ၊အကဘာနိုင်ငံများ၊ဥရောပနိုင်ငံများ၊အာရှနိုင်ငံဖြစ်တဲ့ဖိလစ်ပိုင်၊အိန္ဒိယတို့ကနေသူနာပြုဆေးအမတွေအစားထိုးနေရတာဒါလူတိုင်းသိပဲ။အဲ့တော့အဲ့လိုမျိုးပြောင်းတဲ့စနစ်တစ်ခုကိုကျွန်တော်တို့ကတီဆောက်ဖို့ကြိုးစားနေတာ။အဓိကဒီစနစ်ကိုပြောင်းဖို့အတွက်အဲ့ဒီစနစ်ကိုအမှန်တကယ်လိုက်နာမယ့်ပြည်သူတွေအနေနဲ့လေ လမ်းပေါ်မှာထွက်ပြီးအော်မဆန္ဒပြတာမဟုတ်ပါဘူး။တို့ရီတို့ရီအော်မဆန္ဒပြတာမဟုတ်ပါဘူး။ទីချင်းနေမျိုးစုံဖွင့်ဂီတာတွေတီးပြီးမှဆန္ဒပြတာမဟုတ်ပါဘူး။မိမိရဲ့စိုင်းလန်ဒဘီလူပေါ့။အဲ့ဒါလည်းဆန္ဒပြခြင်းမယ်။လူတွေကလမ်းပေါ်မှာမစီကားအောင်စီကားအောင်မလုပ်တာလည်းဆန္ဒပြခြင်းမယ်။ Newmaninga မှာဒီ new dollar เยကိုထောက်ခံနေကြတယ်ဆိုရင်ตลาดတစ်ခါအ ਨੇ စုံตลาดတစ်ခါကျွန်တော်တို့ဒီ silent the way လို့လို့ရတယ်ကိုအသီးစိတ်နဲ့ကိုနေ့တစ်နေ့ကိုတတ်မှတ်ပြင်မသွွားကြီးအရပ်ထိမှပဲအဲ့တော့အပြင်းမသွွားကြီးလို့တဲ့နေ့မှာမရှိမဖြစ်သွားရဲလူကလွဲရင်အပျော်ပါမလုပ်ဘူး ကို ய் မှာကိုအင်းနေအေးစစ်စစ်နေမြမိသားစုနဲ့အချင်းကုန်ပဲ။ဘာသာတရားတွေလုံပဲ။အရားလေဉိင်းချမ်းတော့နီးရယ်စနာပြချင်းပဲ။ကို့မှာရှိတဲ့ leverage ကိုထုတ်ပြဖို့လိုအပ်တာ။မီမီအသိစိတ်နဲ့မီမီ၄0ဒေါ်လာရေးကိုထောက်ခံကြောင်းကိုပြသဖို့လိုအပ်တာ။လက်နက်ခြံမဟုတ်ဘူး။ ภาษาหลูบบ่หมูซะว่าကျွန်တော်ပြောသလိုမိမိရဲ့အင်အားသူတို့တိုင်းပြည်ကိုစီစေခြင်းတယ်တိုင်းပြည်ကြီးဘာမှမဖြစ်ဘူးตายာနေတယ်လို့သူတို့ထင်စေခြင်းတယ်သူတို့အုပ်ချုပ်နေတာကိုပြည်သူတွေကငြိမ့်ခံနေအပြည်သူတွေကသဘောတူပြီးတော့လက်ခံနေတဲ့ပုံစံမျိုးပုတ်ဖော်နေတာဟာမျိုးကိုကိုယ်မှာရှိတဲ့အင်အားနဲ့သဘောမတူចောင်းကိုဤမျိုးစုံနေပြတ်သတ်နေပို့လို့တယ်အဲ့ဒီထဲမှာအ ਨੇ စုံတစ်လတစ် ธุဒီမဟုတ်တလားတကာအကောင်းဆုံးပါ။နမောယဒရဘေးသုံးွင့်နည်းတိုင်းธุဒီမဟုတ်လည်းတောက်ကြနေတိုင်းယဒရဘေး၅ဘက်မှတကာ၄ဘက်မှတကာ၆ဘက်မှတကာဆိုင်လန်တပိလူမျိုးအိမ်သေးရဲ့အိမ်ပြေမထွက်ချေธุဒီမဟုတ်အပြော်ပါမလုပ်ချေธุဒီမဟုတ်သူ့နဲ့ပတ်သက်တဲ့ကိစ္စတော့ဘူးပန်းပါဝန်ကျင်မရှိခြင်းကိုယ့်အိတ်ထဲမှာကိုယ်နေခြင်းများဆိုတဲ့ငင်းကျန်းတဲ့ニーเน่ ပြပြလို ensible, really. ့ရတာ in defensible belly တိုက်ပင်းမှာရှိတဲ့ဓနာတွေမ <c oughs> ျိုးစုံ ਨੇ သူတို့ကတော့နှီးမျိုးစုံချမ်းတာတိုက်ပင်းမှာရှိတဲ့လုပ်ငန်းတွေအားလုံးပါမည့်မျိုးစုံ ਨੇ ကွန်မြူနီမျိုးစုံတော်ပြီးချမ်းတာတွေအချင်းပါပြည်သူတွေအကြောစားစီရတာမရှိကောက်ကောက်အောင်တော့မရှိပဲပြည်သူတွေကိုဖိချင်အဖြစ်ပြည်သူတွေကိုရန်သူတစ်ပွဲဆတ်ဆံပြီးပြည်သူရဲ့ဇကားကို နာတာဝတ်မဲအစာပြည်သူကိုရန်သူလိုဆက်ဆံပြီးပြည်သူစကားကိုနားထောင်မှုပြည်သူရဲ့တောင်းဆိုမှုများအားလုံးကိုရန်သူတွေဘက်ဆက်ဆံနေတဲ့သူများဟာသူများအကိုပြည်သူမှပြနိုင်တာကမိမိရဲ့ service မိမိ service တွေကမိမိအိမ်မှာမိမိနေချင်းသူတို့နဲ့မပူမဆောင်းရခြင်းဆိုတဲ့အကျ ས་ ရဲ့မြို့ကိုကျွန်တော်တို့ဖြို့ပြထုတ်က်ပြီးဆိုရတယ်ကမ္ဘာ့အချမ်းသာဆုံး၅နိုင်ငံဖြစ်တဲ့ UK နိုင်ငံမှတော့ စံပြပွဲတွေနဲ့ပြည်သူတွေကထောက်ဖို့ပြသနေရသေးပဲညီမငယ်ကိုအနိဋ္ဌာမဆိုရင်ပို့ပြီးပြရမှာကို့အခွင့်အရေးကိုလိုချင်ရေမိုးဘောကမိုးနေမြင့်ကြီးကချမပိဘူးခင်ဗျာကို့အကူတိုက်ယူရတာယူကိန်းနိုင်ငံမှာတော့ကမ္ဘာအကောင်းဆုံးဒီမိုကရေစီနိုင်ငံကမ္ဘာအကောင်းဆုံးလူခွင့်အရေးရှိတဲ့နိုင်ငံကမ္ဘာအကောင်းဆုံးအလွတ်တမာအခွင့်အရေးရှိတဲ့နိုင်ငံမှာတော့ဒီနေ့အလွတ်တမာ ဘိတ်တွေ ਨੇ စန္နာပြနေရသေးတာမုနယ်မင်းကြီးကချမပေးလဘူခမယာမုနယ်ကြီးမှာစွတောင်းယုံနဲ့လစာတွေတိုးမလာဘူခမယာအက်ရှင်နဲ့အလုပ်ယူရတာဒါကြောင့်မြန်မာနိုင်ငံမှာလူ့အခွင့်အရေးချုပ်ောက်ခံနေရတဲ့အာနာရှင်တွေအုပ်ချုပ်နေတဲ့နိုင်ငံမှာဆိုရင် ပူပိတော့အောင်ကျွန်တော်တို့ပူပိတော့အောင်ကျွန်တော်တို့ကစူးစ जा အောင်ပါဒါကြောင့်ကျွန်တော်တို့ဒီမိမိအဖန်ကိုမိမိကြားဖို့တွေ့နီးမျိုးစုံနဲ့လှဆောင်ဖို့လို့အရယ်ဆိုတဲ့အကြောင်းကိုတင်ပြလိုက်ရရင်အာလုံးမင်္ဂလာပါယေစုအကြီးကျေးမာရယ်